အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုဒါ Breaking News သဘောက်တက်လာတယ်ဗျာအဲ့ဒါကပါလဲဆိုတော့ဒါကျွန်တော်အမြဲတမ်း follow လုပ်နေတဲ့ Paris Saint-Germain ရဲ့တိုက်စီမှု Kylian Mbappe နဲ့ပတ်သက်တဲ့သတင်းပေါ့ဒါမနေ့က Breaking News အနေနဲ့ Kylian Mbappe က Sky Sport ရဲ့ဖော်ပြချက်အရ PSG အသင်းမှာစာချုပ်သက်တမ်းတိုးပို့တွက်ဆုံးဖြတ်လိုက်ပြီလို့ဖော်ပြလာတဲ့အချိန်မှာမကသတင်းစာမှာတော့ Real Madrid ကသူတို့ရဲ့တိုက်စီမှုကိုစာချုပ်သက်တမ်းတိုးမဲ့ PSG ထက်အခုယူနိုင်ဖို့ယုံကြည်မှုအပြည့်ရှိတယ်ဆိုပြီးတုံ့ပြန်ထားတာလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်မှာ PSG ဘက်ကဒါပြင်သစ်တံပရာဒါမဲလ်ခွန်အပါဝင်ဒါ Empire ရောခတာရောဘာရောကတောင်းဆိုမှုတွေပြုလုပ်တဲ့အကြောင်းဒါ Paris Saint-Germain မှာဆက်နေဖို့ဆုံးဖြတ်တယ်ဆိုတဲ့သတင်းတွေတက်လာပြီးတဲ့အချိန်မှာ PSG က Mbappe တဲ့တကယ့်ကိုအမခံကာလမှုတစ်ခုကာလန်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ခုနအစောပိုင်းကပြောခဲ့သလိုပေါ့စာချုပ်တစ်ကိုဘယ်လိုပုံစံဘာညာဆိုတာထက်လက်ရှိမှာအမ်ပပေကိုသူတို့ကကာလာရှီတဲ့နှစ်နှစ်ပဲစာချုပ်သက်တမ်းတိုးဖို့ကာလာနဲ့စာချုပ်သက်တမ်းနှစ်နှစ်တိုးမယ်ဆိုရင်ခီလင်အမ်ပပေရဲ့ခံစားချက်ခံစား권ဟာဘယ်ဘလုံးသမမမရတဲ့လောက်ခလာစာမျိုးတွေတခြားတခြားသောခံစားမှုတွေပေးမယ်ဆိုပြီးဆုံးဖြတ်ခဲ့တယ်။အဲ့ဒါကတော့ဘာလဲဆိုတော့ခီလင်အမ်ပပေကိုနှစ်နှစ်စာချုပ်ကိုလက်ခံမယ်ဆိုရင်သူ့အတွက်ခံစားရမယ့်ခံစား권ကလောက်ခလာစာအပြင်လောက်ခလာစာကတနစ်ကိုအခွန်အပီးစီယူရိုတန်း80ဆိုတော့ဒါတနစ်ကိုလာစာကြီးပဲအခွန်မတိုင်မင်ဆိုရင်ယူရိုတန်း80တန်း80ရှာချိမယ်တခါတခါစံချိန်တင်လက်မှတ်ထိုးကြီးကိုလည်းပေးမယ်လို့ဆုံးဖြတ်လိုက်တယ်စံချိန်ကြီးလက်မှတ်ထိုးကြီးကဘလောက်လဲဆိုတော့နှစ်နှစ်ကိုယူရိုတန်း150ဖြစ်ပါတယ်ဆိုတော့ပြင်သစ်လီမှာဆက်နေမယ်ဆိုရင်ခီလျန်အမ်ဘပေဟာကမ္ဘာဝင်ငွေအကောင်းဆုံးကစားသမားတစ်ယောက်သာမကတခြားတခြားသောခံစားခွင့်တွေအပါအဝင်နှစ်နှစ်တာကာလအတွက်ကိုတနှစ်ကို85တန်းနှုံးနဲ့200ဒီကိုယူရိုတန်း150လုံးသူကပေးမယ်ဆိုတဲ့သဘောပေါ့ဆိုတော့အခုလောလောဆယ်မှာဒါ Sky Sport ရဲ့ဖော်ပြချက်အရခီလန်အမ်ဘပ်ပေးကိုယ်တိုင်က PSG အသင်းမှာဆက်နေဖို့ဆုံးဖြတ်တယ်ဆိုတဲ့သတင်းတွေဖော်ပြထားတယ်တချို့ report တွေကတော့ဒါ PSG အသင်းကကန့်လန့်ထားတာကိုအမ်ဘပ်ပေးကမဆုံးဖြတ်ရသေးဘူးဘာညာနဲ့ဖော်ပြတဲ့ report တွေလည်းရှိတယ်ဒါပေမဲ့ Real Madrid က Florentino Perez ကတော့ဒါအမ်ဘပ်ပေးကိုသက်တမ်းတိုးနိုင်မယ် PSG ထက်သူတို့ခေါ်ယူနိုင်လိမ့်မယ်လို့ယုံကြည်မှုကအပြည့်အဝရှိနေစေဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့ဒါအပြောင်းလဲတွေအများကြီးကြတဲ့မှာအမ်ဘပ်ပေးရဲ့ဆုံးဖြတ်ချက်ကပြောင်းလဲသွားပြီးတော့ real ထက်ပြင်သစ်ပါပဲဆက်နေပွဲရှိတယ်ဆိုတဲ့သတင်းတွေဖြစ်သွားတယ်ဆိုတော့အဲ့ဒီသတင်းတွေဒါမှန်ကန်ပဲဆိုရင်ဒါ PSG နောက်ဆုံးကန်လန်းနဲ့ကန်လန်းမှုဟာခီလန်အမ်ဘပ်ပေးတို့ကမမောလောက်တဲ့လောက်ခလာစာ2022မှာကုန်ဆုံးတဲ့အခါသူ့အနေနဲ့တကယ်လို့အသင်းပြောင်းချင်အောင်မှာ2016မှာ2024မှာပြောင်းလို့ရမယ်နှစ်နှစ်ပဲစာချုပ်ချုပ်တဲ့ကန်လန်းမှုပေါ့ဆိုတော့နှစ်နှစ်စာချုပ် PSG မှာတက်တန်းတိုးရင်တနှစ်ကိုအခွန်အပီးစီယူရိုတန်း40အခွန်နဲ့ဆိုရင်တော့ယူရိုတန်း90နဲ့တန်း80ကြားရှိမယ်ပြီးတာနဲ့လက်မှတ်ထိုးကြီးကယူရိုဒါစုစုပေါင်းကိုတန်150ဆိုတော့တနစ်ကို85တန်ပေါ့ဆိုတော့ယူရိုတန်150လေးရမယ်နှစ်နှစ်အတွင်းမှာလောက်ခလာစာကလေဒါတန်80တန်40 40 80 80ဦးနှစ်ဆဆို160ဆို160ဆိုနှစ်နှစ်အတွင်းမှာ PSG မှာဆက်နေပဲဆိုရင်ယူရိုတန်ဒီတန်300ပတ်ဝန်းကျင်လောက်ရမယ်ဒါဟာခီလျန်အမ်ဘပ်ပေတို့က PSG ဘက်ကအစွမ်းကုန်ကမ်းလှမ်းမှုဖြစ်တယ်ဆိုတော့လက်ရှိနေထားရအမ်ဘပ်ပေးဘလို့ဆုံးဖြတ်မလဲအခု23နှစ်ရွယ်ရှိတဲ့ပြင်သစ်ဆူပါစတာဟာဒါ PSG ဘက်ကတော့ရှင်းတယ်ဗျာ2022ကာတာကမ္ဘာဖလားပြိုင်ပွဲမှာသူတို့ကစားသမားဖြစ်ရေးသူတို့အသင်းမှာဆက်ရှိရေး PSG ကစားသမားတယောက်နေနဲ့ကာတာကမ္ဘာဖလားကိုစားပြုပြိုင်ဖို့အရေးဆိုတဲ့ဒါဆုံးဖြတ်ချက်တွေပေါ့ဆိုတော့အသင်းပိုင်ရှင်ရဲ့ရည်မှန်းချက်အသင်းပိုင်ရှင်ဘက်ကဆုံးဖြတ်ချက်ကတော့ဘလို့ရှိမလို့အခုလောလောဆယ်မှာတော့အမ်ဘပ်ပေးအတွက်စံချိန်တင်လောက်ခလာစာကိုပဲရစ်စင်ဂျာမိတ်ကကန်လန်ထားတာလည်းဖြစ်တယ်။ဒါဒီယာကတော့လက်လောချီနေရစောင့်ကြည့်ရမှာဖြစ်ပေမဲ့သူတက်တန်းတိုးမလားအသင်းကထွက်ခွာသွားမလားဒါမှမဟုတ် Real Madrid ကရောဘလို့ရှိလဲကျွန်တော်တို့အစောပိုင်းသတင်းတွေတုန်းက Real Madrid ကခီလန်အမ်ဘပ်ပေးကိုခေါ်ယူမယ်ဆိုရင်တော့စာချုပ်တိအတွက်လက်မှတ်ထိုးကြီးကိုဒါ Euro 80စီပေးမယ်လက်မှတ်ပြီးရင်ဒီစာချုပ်ပါအချက်လက်အရတနည်းလောက်ခ Euro 26တန်းကနေတန်40ကြာပေးမယ်ဆိုတော့ Real Madrid ကတော့အခွန်မတိုင်မီပေါ့ဒါ PSG ကအခွန်အပြီးစီးပါဝင်စံချိန်တင်ချေကန်လာတာဖြစ်တယ်တော့ PSG တက်တဲ့အနေနဲ့ဘယ်လိုမြင်လဲအမ်ဘပ်ပေးတရား PSG မှာပဲဆက်နေနိုင်မလား Real Madrid ကိုပြောင်းရွှေ့မလားဓမ္မမိုးတခြားတခြားသောကလပ်အသင်းတွေကရောခေါ်ယူသွားမလားဒါလက်ရှိမှာတော့ဒါ PSG အသင်းကနောက်ဆုံးကန်လန်ထားတဲ့ကန်လန်မှုကိုဖော်ပြတာဖြစ်ပြီးတော့သူ့ရဲ့နောက်ဆုံးအခြေအနေကိုတင်ဆက်ပေးတာပါအားလုံးကျေးဇူးတင်ပါတယ်ဗျာရေတော်ဘုံအောင်ရမြည်